Hello, my Minglava. The Moon Divination and Evido Pianle Chuzubare. A cool August la le yoto mesuro, August la to monthly reading leo lupimeno. A tonsan time may pick a cat formally ne toabame. Ero pick a cat formal ne genibida luriga. Nama, pitare, the group tonguriabono. The cool juibido. Description box tema to nepotasaya. Timestamp old nebido toabido. Shui chebio natanguyababi. The August Lare Ma Pianine British Liu Savio Pabimeno. The Macatio Giaro, but Mauso Pamilizro, Pine One Lady Go, Sound Genie to Rimiare, Sound Genie to Rimiare Suraka, Macaune Hamu Mohopu. The Carrier Wine Business by Mabe Pipi. The Achee Mabe Pipi, Go Go, Say Windesane. Sound Genie to Miare, Lila Nier, one of your solution, Sound Genie, I take Lila Nier. Ubermanine solution, carrier by my solution, lay. Go ye, low ye guy, go ye a ye chingo. Three time it wallo, messy jadwallo. Go ye a ye chin taco, povilopono. De leshy position taco. Yaru to be thinner, laza to be thinner. A loop bones am you wanna. A ram yogo, sound genie, a tellu giro, paro. Drury sheetable, a digaro. Go ye, ye chin, go ye, two jam mugo, three tammy dwallo, sound genie de duri, she de lubura. A di hua masolution lay, the relationship by left by masolution alube. A two the bin singing lady bono. Go go, say wins hallo. Go lila ni de duri, she de. Da by one lady ga, they be already duo, three matami usura hamu, do yare bono. Go lila ni de duri, she de. A biwaro. ဒီကိုလေးလာနေတဲ့သူကစင်ငယ်လေးတွေအတွက်ဆိုလို့ရှင်နည်းနည်းငယ်ရွယ်လေးတွေအဖြစ်လိမ့်မယ်အသက်ငယ်တာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်လူငယ်ဆန်ဆန်နေတတ်တဲ့တွေအရပဲဖြစ်ဖြစ်အဲ့လိုပုံစံမျိုးပေါ့နော်အဲအင်မချူကဖြစ်တယ်လို့ပြောတာမဟုတ်ဘူးသူကသူ့နေတာထိုင်တာကဖရက်ရှ်ဖြစ်တယ်ကိုလေးလာနေတယ်စောင့်ကြည့်နေတယ်သူစိတ်တိုင်းကြွားရဲဆိုလို့ရှင်သူ့ဘက်ကနေပြီးစတင်
ံမျိုးလည်းတွေ့နေရတယ်။ဆိုတော့အဓိကကတော့ကိုယ့်ကိုယ်မျက်စိကြလို့ကိုယ့်အရေးချင်းကိုသဘောကြလို့စောင့်ကြည့်နေတဲ့သူတွေရှိပါတယ်ဆိုတာမျိုးတွေ့ပါတယ်။ပြီးတော့နောက်တစ်ခုကဘာတွေ့လဲဆိုတော့ဒီလားဒီမှာလေးပိုင်းဝန်းနေအခြေအရေးအရန်အဆင်ပြေတယ်တိလား။ချစ်သူမရှိတဲ့သူတွေလည်းချစ်သူရနိုင်တဲ့အခြေအနေမျိုးရှိတယ်။အဲ့တော့ချစ်သူနှစ်ယောက်ကစိတ်ခုထားကြလို့ပေါ့နော်။စကားများရန်ဖြစ်ထားလို့စိတ်ခုပြီးတော့ဖြစ်နေတဲ့သူတွေလည်းတယောက်နဲ့တယောက်ပြန်ပြီးတော့ချောင်းနေကြတာမျိုးတွေ့ရပေါ့နော်။အဓိကအဖြစ်တော့ရှေ့ပိုင်းမှာတော့စိတ်ကောက်ထားကြသည်ပေါ့။နောက်ပိုင်းမှာတော့တယောက်နဲ့တယောက်ချောင်းနေကြတာမျိုးရှိတယ်။အဲ့ဒီသူတွေလည်းအချင်းချင်းပြန်ပြီးတော့အဆင်ပြေသွားမဲ့ဟာမျိုးတွေတွေ့ပါတယ်။ပြတော့ဒီလထဲမှာပေါ့နော်ဒီ relationship ပိုင်းမှာအကုန်လုံးတစ်ဆင့်တက်သွားမယ်ဆိုတဲ့ဟာမျိုးတွေတွေ့ရတယ်။ဒါပေမဲ့ single တွေဆိုလို့ရှိရင်ခြေရေးဆိုခံရမယ် relationship ထဲကိုရောက်သွားနိုင်တယ်။စိတ်ရောပေါ့နော်ဒီ saturation ship တမားတွေဆိုလို့ရှိရင်လည်း relationship ထဲကိုရောက်သွားနိုင်တယ်။အဲပြီးသွားတော့ဒီစိတ်ကောက်နေကြတဲ့ဒီ relationship တမားတွေပေါ့နော် RS အတွဲလေးတွေဆိုလို့ရှိရင်လည်းဒီလထဲမှာပြန်ပြေးလဲသွားနိုင်တယ်။ပြီးတော့တွဲတာလဲကြပြီမိသားစုတစ်ခုကိုပေါ့နော်ဒီနှစ်ယောက်တကပါတီထောင်တော့မယ်လို့ဆုံးဖြတ်ထားတဲ့သူတွေလေဒီလာထဲမှာဆုံးဖြတ်ချက်ချနိုင်ပြီးတော့ငါတို့ဘယ်လာပိုင်းလောက်ဘယ်လောက်ဆိုလို့ရှိရင်လက်ထပ်ကြမယ်ဆိုတဲ့ဟာမျိုးအဲ့လိုမျိုးဆုံးဖြတ်ချက်ချနိုင်တဲ့အခြေအနေမျိုးတွေရှိတယ်ပြီးတော့
ဒီလာထဲမှာပေါ့เนาะမိသားစုတစ်ခုကိုဖန်တီးမယ်ဆိုပြီးတော့ကလေးစောင့်မျှော်နေတဲ့သူတွေကလေးလိုချင်တဲ့သူတွေဆိုလို့ရှိရင်ကိုဝင်ရဝနိုင်တဲ့အခြေအနေမျိုးတွေတွေ့ရပါတယ်ပေါ့เนาะ အဲ့ဒါမျိုးတွေမြင်ရတယ်ဆိုတော့ relationship ပိုင်းကတော့တော်တော်လေးကိုကန့်ကောက်နေတယ်ဆိုတဲ့ဟာမျိုးတွေ့ရပါတယ်ဒီလာထဲမှာပေါ့เนาะနောက်တစ်ခုကကြတော့ကံကိုကောင်းနေတယ်ဒီပိုင်းဝန်ကိုယူရတဲ့သူတွေလေ congratulations ပါ ဒီအော့ဂတ်လတဲ့မှာအရာအလုံးလုံးသမျှအဆင်ပြေနေတဲ့သဘောမျိုးမှာရှိနေရပေါ့နော်မြင်ရတဲ့ဟာဆိုလို့ရှင်ကိုကအရှေ့ပိုင်းနေမှာအဆင်မပြေသေးလို့ငါကံမကောင်းပါလားဘာဖြစ်လဲညာပြန်ငါလို့သမျှအဆင်မပြေပါလားလို့တွေးနေတဲ့သူတွေဒီလာထဲမှာကံကရုတ်တရက်ကြီးလှည့်ချလိုက်သလိုတိုးတက်ပြောင်းလဲလာတာမျိုးနဲ့တွေ့ရမယ်ဟာမျိုးတွေရှိတယ်ဘယ်ကနေဘလို့အကူအညီတွေရောက်လာမှမသိပဲနဲ့မမျှော်လင့်ထားပဲ
the foreign overseas ku twa mae tu le so lo shin le di la de ma a long a sin phi twa da myo a ra myo ri bo no ho a kha khe a chan cha ri shi ni so lo shin yin di august la de ma a ra ri a kong long a sin phi twa da myo a ra myo ri twi ya ba de now to khu ga ja ro di ma bo no to khu pyo tha da ba le so a long a sin phi ma ro shi de da mae di pai wan ko ywe tha de to chu tu le ri ga a naw ko hle chi ni de da twi ya de ตัวกูอ่ะชื่อกูอดิตตะพันธ์เปลี่ยนเลยซะพี่รอกูเนี่ยตู้ตะยาตู้ตะจองตัวชื่อกูตั้วนี่ตั้วนี่ตะเลนเนี่ยนอกกูแห่จีนี่ตะเตตูฤดีเดมาปาลานี่ติบ่เนาะอะหมายรู้บ่ฮู้ตัวที่บาซันหลอกอ่ะดีกรุ๊ปกูอยู่ได้ตัวที่บาซันหลอกติโลชะทาแกยามะอะยาฤพัชชะทาแกยามะอะยาฤโอนอกกูเปลี่ยนพี่รอคลั้นจีนี่ติเดซุเดหาမျိုးชื่อนี่ติเดไอ้รอกูก็กูเนี่ยนิวสโตรีโอครีเอทลงนี่พี่โอสโตรีโอ โลชะทาไล่ไปတော့အဓိကပြောရမယ်ဆိုလို့ရှင်ပေါ့เนาะကိုကိုခုနကရယ်လေးရှင်းရှစ်သမားရယ်ဆိုလို့ရှင်လဲကိုနဲ့သူနဲ့အဆင်မပြေစဉ်ကအဆင်မပြေကိုဘာပေါ့เนาะအဆင်မပြေတဲ့ကာလာတော့ဖြစ်ခဲ့တာတွေကိုအခုချိန်မှာပြန်အဆင်ပြေသွားပြီဆိုလို့ရှင်အဲ့ဒါတွေကိုပြန်ပြီးတော့အစဖော်ပြီးတော့ရှင်းပြအောင်မလုပ်ကြနိုင်ပေါ့เนาะပြီးခဲ့တာတွေပြီးသွားပြီဆိုတဲ့ဟာမျိုးပြီးသွားတာတွေကိုနောက်မှာခြံ
ယ်ဆိုတဲ့ဟာမျိုး new life ပေါ့နော်အသစ်တစ်ပတ်ကိုယ့်ရဲ့ new story ကို create လုပ်ရမယ်အချိန်ရောက်ပြီအနောက်မှာဖြစ်နေတာတွေကိုပဲထပ်ခါတလဲလဲတပြားဟောင်းကြီးလို့ပြန်ပြီးတော့ပေါ်လာပြီးတော့မကောင်းတာတွေကိုပဲပြန်ပြီးတော့ old story တွေကိုပြန်မတွေးဘဲနဲ့အရှိကို moving forward လုပ်ရမယ်အချိန်ရောက်ပြီဆိုတဲ့ဟာမျိုးတွေ့တယ်ပေါ့နော်အဲ့တော့အနာတရားရှိခဲ့တာတွေရှင်နာခဲ့ရတာတွေနောင်တရခဲ့တာတွေအဲ့ဒါတွေကိုနောက်မှာခြံထားခဲ့ပြီးတော့ကိုယ့်ရဲ့ဘဝကိုရှေ့ဦးလမ်းကြောင်းမှန်မှန်နဲ့ရှေ့ဆက်ပါဆိုတဲ့ message ပို့ရတယ်ဘာလို့ဆိုတော့အခုအချိန်မှာလမ်းကြောင်းမှန်ပေါ်ရောက်နေပြီဆိုတဲ့ဟာမျိုးတွေ့တယ်ကိုနားမှာရှိနေတဲ့သူတွေကလည်းကိုယ့်ကိုအကူအညီပေးနေမယ်သူတွေဆိုတဲ့ဟာမျိုးတွေ့တယ်ပေါ့နော်အကူအညီတွေလည်းရတယ်အနားမှာ artist သမားတွေဆိုလို့ရှိရင်လည်းလက်တွဲပေါ်ရှိနေပြီ single သမားတွေဆိုလို့ရှိရင်လည်းလက်တွဲပေါ်ရောက်လာတော့မယ်ဆိုတဲ့ဟာမျိုးပေါ့နော်တော်တော်လေးကိုကောင်းတဲ့အခြေအနေမျိုးတွေ့နေရတယ်အဲ့တော့နောက်ကြောင်းကိုလှည့်လှည့်ပြီးတော့ကြည်မနေပါနေတော့ပေါ့နော်ရှိဦးပဲဆက်သွားပါကံအရန်ကောက်ပါလေဒီပိုင်းဝန်လေးတွေဩဂတ်စတမှာလှုပ်သမျှအားလုံးအဆင်ပြေပါလိမ့်မယ် congratulations ပါအခု group 2ပေါ့နော်ပိုင်း2လေးတွေအတွက်ဒီဩဂတ်စလရဲ့ reading လေးကိုဖတ်ပြမယ်ပေါ့နော်အဲ့တော့ဒီ group 2ထဲမှာကကြတော့ဘာ energy တွေအရန်များလဲဆိုတော့ moving energy တွေအရန်များတယ်ခီးသွားမဲ့သူတွေများနေရလားမသိဘူးနော်ခီးသွားကိုသွားရမယ်ဆိုတော့ကတိတွေ့တယ်အဓိကအပြင်နိုင်ငံရက်ချာ overseas ကိုသွားဖို့အတွက်ပြင်ဆင်နေတဲ့သူတွေခီးသွားရမယ်ဆိုတဲ့ဟာမျိုးတွေတွေ့တယ်အဲ့တော့ဒီပြောမှာဆိုလို့ရှင်ခီးသွားမဲ့ခီးသွားဖို့အတွက်ပြင်ဆင်နေတဲ့လူတွေဒီလထဲမှာခီးသွားဖို့အတွက်ပြင်ဆင်နေတဲ့သူတွေဆိုလို့ရှင်လေခီးသွားရမယ်ဟိုဘောစီစဉ်ထားတဲ့သူတွေဆိုလို့ရှင်လေဒီလထဲမှာခီးသွားရမယ်ဆိုတဲ့ဟာတွေတွေ့တယ်ပြောလို့ရှင်မမျော်လင့်ဘဲနဲ့ခီးထွက်ရတာတွေလည်းရှိမယ်ပြီးွားလို့ရှိရင်ဒီနိုင်ငံခြားသွားဖို့အတွက်စီစဉ်နေတဲ့သူတွေဆိုလို့ရှိရင်လေဒါဆိုနိုင်ငံခြားသွားဖို့အတွက်စဉ်းစားနေတဲ့သူတွေဆိုလို့ရှိရင်လေဒီလထဲမှာစပြီးတော့စီစဉ်ရမယ်ဟာမျိုးတွေအဲ့ဒါမျိုးတွေတွေ့တယ်ဒီမှာအထူးအဆန်းတွေ့တာကတော့တယောက်တည်းသွားရမယ်ဆိုတဲ့ဟာမျိုးတွေ့ရသေးလား
ခီးသွားမဲ့သူတွေကိုသွားမဲ့ခီးကိုအဖို့မပါဘဲနဲ့တယောက်တည်းသွားမဲ့ဆိုတဲ့ဟာမျိုးတွေ့ပါတယ်ပြီးတော့စွန့်စားရမယ်ဆိုတဲ့ဟာမျိုးလည်းတွေ့ဒီလာထဲမှာပေါ့နော်စီးပွားရေးလုပ်ငန်းအသစ်တစ်ခုလုပ်တာပဲဖြစ်ဖြစ်တစ်ခုခုစတင်ပြီးတော့လုပ်ရတာမျိုးတွေတွေ့ရတယ်အဲ့ဒီစတင်ပြီးတော့လုပ်ရတဲ့ကိစ္စကလည်းဟောပါပေါ့နော်အောင်မြင်ပါလားမအောင်မြင်ပါလားဆိုတာကိုတေချာမပြောနိုင်မယ်နဲ့စွန့်စားပြီးတော့လိုရတဲ့ဟာမျိုးအဲ့လိုဟာမျိုးကိုလိုရတာမျိုးတွေ့ရပေါ့နော်ဒီလာထဲမှာစပြီးတော့အဲ့ဒါမျိုးလိုရတာတွေ့တယ်အတိအကဒီမှာတွေ့နေရတော့ moving cut အရန်များတယ် moving cut အရန်များတာဖြစ်လို့တကြောင်မလို့တုံဆိုင်နေတဲ့အရာမှန်သမျှတွေလေဒီလာထဲမှာစပြီးတော့ပြန်ပြီးတော့ဒီ moving ပေါ့နော် flowing ပြန်ဖြစ်မယ်ဆိုတဲ့ဟာမျိုးတွေ့တယ်။ဒါပါတော့တခုခုကိုစပြီးတော့အရင်လာရရဲ့ season ထားတာဒါပေမဲ့အစင်မပြေလို့ရက်ထားတာဒါပေမဲ့ဒီလမှာပြန်ပြီးတော့အဲ့ဒီဟာတွေအကုန်လုံးပြန်လဲပြီးတော့ဒီအစင်ပြေသွားပြီးတော့ပြန်ပြီးတော့ပြန်လဲစတင်မျိုးလုပ်ရတာပေါ့နော်အဲ့လိုဟာမျိုးတွေလည်းတွေ့တယ်။ဒီလုပ်ဖို့အတွက်စဉ်းစားထားတယ်မစရသေးဘူးဆိုလို့ရှိရင်လည်းဒီလထဲမှာစပြီးတော့လုပ်ရတာတွေတွေ့တယ်။ပြီးတော့တခုခုကိုအသစ်စပြီးတော့လုပ်ရတာအဲ့ဒီအသစ်စပြီးလုပ်ရတဲ့ဟာက risk ယူပြီးတော့လုပ်ရတဲ့ဟာမျိုးအဲ့ဒါမျိုးတွေကိုတွေ့တယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ပါတနာနဲ့မလုပ်ဘဲနဲ့ကိုယ့်အကူတယောက်တည်းစဉ်းစားပြီးတော့လှုပ်တာပို့ပြီးတော့အဆင်ပြေတာမျိုးတွေ့ရတယ်။ခုနပြောသလိုပဲခီးသွားရမယ်ဆိုလို့ရှိရင်လည်းတယောက်တည်းသွားရတာမျိုးအဲ့လိုဟာမျိုးကိုပို့ပြီးတော့တွေ့ပါတယ်။နောက်ပါတွေ့သေးလဲဆိုတော့ငွေကြေးနဲ့ပတ်သက်ပြီးတော့ငွေကြေးနဲ့ပတ်သက်ပြီးတော့ကိုကဒီစုံတယောက်ကိုပြန်ပြီးတော့အကူအညီပေးရမယ်ဟာမျိုးတွေ့တယ်။တရားရောက်ကကိုငွေရေးကြီးနဲ့လာပြီးတော့အကူအညီလာတောင်းလိုက်မယ်အဲ့တော့ကိုမပေးမဖြစ်ပေါ့နော်ဒီကိုမကူညီလို့မဖြစ်တဲ့ဟာမျိုးနဲ့တွေ့ပြီးတော့ကိုဘက်ကနေတော့ပြန်ပြီးတော့ကူညီလိုက်ရတာမျိုးလည်းရှိတယ်အဲ့လိုအခြေအနေမျိုးလည်းဒီလာထဲမှာကြုံရနိုင်တယ်ပြီးလို့ရှိရင်ငွေရေးကြီးနဲ့ပတ်သက်ပြီးတော့နောက်ထပ်စီးပွားရေးတစ်ခုထပ်ဆလိုက်ရတာဟာမျိုးတခုခုပေါ့နော်ကိုမှကိုပိုင်စီးပွားရေးရှိနေတဲ့ဆိုတဲ့လူတွေဆိုလို့ရှိရင်လည်းနောက်ထပ်စီးပွားရေးတစ်ခုထပ်ပြီးတော့စရတာမျိုးအဲ့လိုဟာမျိုးနှစ်ခုပေါ့နော်နှစ်ခုကိုပြန်ပြီးတော့လိုရတဲ့ဟာမျိုးအဲ့လိုဟာမျိုးတွေတွေ့တယ်နှစ်ခုပြန်ပြီးလိုရတာမျိုးတွေ့တယ်စီးပွားရေးမရှိတဲ့လူတွေဆိုလို့ရှိရင်လည်းခုကယ်ရီယာပေါ့နော်ဒီခုကကိုရိုးရိုးဒီဝန်ထမ်းလုပ်နေရနေပြီးတော့ခုစီးပွားရေးတစ်ခုကိုစတင်လိုက်ရတာမျိုးအဲ့ဒါမျိုးလည်းတွေ့တယ်အဓိကတော့ဒီနှစ်ခုပေါ့နော်နှစ်ခုလုပ်နေရတာကိုတွေ့တယ်တပြိုင်တည်းနှစ်ခုလုပ်နေရတာကိုတွေ့တယ်အမအဆင်ပြေလိုက်မယ်ငွေရေးကြီးအဆင်ပြေမယ်ဆိုတဲ့ဟာမျိုးတွေ့တယ်ဆိုတော့ဒီလထဲမှာငွေရေးကြီးနဲ့ပတ်သက်ပြီးတော့လုပ်မဲ့သူတွေတော်တော်လေးကိုအဆင်ပြေမယ်ဆိုတဲ့ဟာမျိုးတွေ့တယ်ပေါ့နော်ဒီ Phi 2 Group 2ကဒီလထဲမှာစီးပွားရေးနဲ့ပတ်သက်ပြီးတော့ငွေရေးကြီးနဲ့ပတ်သက်ပြီးတော့လှုပ်တာခိုင်းတာတွေအဆင်ပြေလိုက်မယ်ဆိုတဲ့ဟာမျိုးတွေ့တယ်ကိုကလည်းသူများကိုကူညီရမယ်ကိုယ့်လုပ်ငန်းစောင့်တာတွေနဲ့ကိုယ့်ရဲ့ငွေရေးကြီးနဲ့ပတ်သက်တဲ့ကိစ္စတွေလည်းအဆင်ပြေမယ်ဆိုတဲ့ဟာမျိုးတွေ့တယ်ပေါ့နော်အဲ့လိုမျိုးတွေတွေ့တယ်။ဒီပိုင်းတူသမားတွေကိုတခုသတိပေးနေတာကြတော့ insomnia ဖြစ်နေတဲ့သူတွေတွေ့တယ်ပေါ့နော်။ညဘက်အိမ်မပြောတဲ့သူတွေ။အကုန်လုံးတော့မဟုတ်ပါဘူး။ဒါပေမဲ့ဒီထဲမှာရှိတဲ့လူတွေကစိတ်ပူတက်တာများတယ်ပေါ့နော်။စိတ်ပူတက်တာများပြီးတော့အိတ်ခံနေကြတော့မှအဲ့ဒါတွေကိုပြန်ပြီးတော့တွေးပြီးတော့အိတ်တက်တဲ့အလေးချင်မျိုးရှိပုံရတယ်ပေါ့နော်။အဲ့လိုဆိုတော့အိမ်မဆိုးတွေမြတ်မှတ်ပြီးတော့စိတ်ပူပြီးတော့အိမ်မပြောတာတို့အိမ်မဆိုးတွေကြောင့်မလို့ပြန်ပြီးတော့အိမ်ရရနေတော့ပြန်ပြီးတော့နိုးလာတာတို့အဲ့အဲ့ဒါမျိုးတွေတွေ့နေရတယ်ပေါ့နော်ဒီတည်းကလူတွေရဲ့ energy ကတော်တော်များများသည် majority ကအဲ့လို energy မျိုးရနေတယ်ဆိုတော့အဓိကက negative thinking တွေသိမ့်မထားဘဲနဲ့ပေါ့နော်အရာအလုံးအဆင်ပြေသွားမှာပါဆိုတဲ့ဟာမျိုးပေါ့အရာအလုံးအဆင်ပြေသွားမှာပါဒီတကယ်လို့ကံမကောင်းတာတွေကြုံနေရတယ်ဆိုလို့ရှင်လင်းလဲဒါက temporary ပဲပေါ့နော်ခစ်တာပဲအမြဲတမ်းကိုကဒီကံမကောင်းခြင်းနဲ့ပဲတောက်လျှောက်ကြည့်သွားနေမှာမဟုတ်တာလေအဲ့တော့စိတ်ပူတာလေးတွေကိုရှော့စေခြင်း ਨੇ အဲ့ဒီညဘက်မှာစိတ်ပူပန်စရာတွေကိုအိတ်ခံနေမှာမတွေးဘဲနဲ့နေစေခြင်း ਨੇ ဘာလို့လို့ဆိုဒီမှာက insomnia ကြောင့်မဟုတ်လို့ပေါ့နော်ဒီအိတ်မပြောတဲ့ဟာဖြစ်ပြီးတော့ကျန်းမာရေးထိခိုက်လာနိုင်တဲ့အခြေအနေမျိုးတွေ့တယ်ပေါ့နော်တွေ့တယ်အဲ့ဒါမျိုးတွေ့တဲ့တကြောင်မလို့ဒီအိတ်ဓာတ်နဲ့ပတ်သက်ပြီးတော့ခရူလေးစိုက်စေခြင်း ਨੇ ကိုယ့်ရဲ့ကျန်းမာရေးကိုမထိခိုက်အောင်လို့ပေါ့လေအဲ့ဒါမျိုးလေးကိုသတိပြုစေခြင်းပါတယ်အဲပြီးသွားလို့ရှိရင်ဒီထဲမှာက
ကိုကအကြီးကတယောက်ယောက်နဲ့အကြီးကဲဆိုတာကိုအမေတို့အဖေအဖွားဟိုအသက်ကြီးတဲ့သူပေါ့နော်အဲ့လိုအသက်ကြီးတဲ့သူတယောက်ယောက်နဲ့အတူနေတဲ့သူဆိုလို့ရှိရင်လူကြီးတွေကျမယူနည်းနည်းခရူးဆိုင်ပြီးပါတော့နော်နည်းနည်းလေးခရူးဆိုင်ပြီးပါအင်းဒီခြေောက်နဲ့ပတ်သက်ပြီးတော့အစိတမဟုတ်ဘူးလေဖြန်းသွားတာတို့ဘာလို့ပေါ့နော်ဒီခြေောက်နဲ့ပတ်သက်ပြီးတော့ခြေောက်နာသွားတာတို့အဲ့ဒါမျိုးတွေဖြစ်ပ
မျိုးချားနေရတယ်ဗောနော်အဲ့လိုမျိုးအိမ်မှာအသက်ကြီးရဲ့လူကြီးရှိရဆိုလို့ရှင်အဲ့ဒါလေးကိုကအတူတူနေရဆိုလို့ရှင်တစ်ချက်တော့သတိထားပေးပါဗောနော်အဲ့ဒီ message ကြီးကဝုန်းကနေဝင်လာလို့ဆိုတော့ခြေထောက်နဲ့ပတ်သက်ပြီးတော့အဲ့ဒီလေဖျန်းတာလေဖြတ်တာဒူးတွေပါနေနာဝါပြီးတော့လမ်းလျှောက်လို့မရတာအဲ့လိုဟာမျိုးတွေဖြစ်နိုင်တဲ့သဘောမျိုးရှိတယ်။ဒါက general reading ဆိုတော့အကုန်လုံးပြောတာမဟုတ်ဘူးနော်။ခုနကကျွန်မပြောသလိုပဲအိမ်မှာနည်းနည်းအသက်ကြီးတဲ့လူတွေနဲ့အတူနေတဲ့သူတွေကိုယ်နဲ့အတူနေတဲ့လူကြီးကိုနည်းနည်းလေးခရုစိုက်ပေးပါဒီလာထဲမှာပေါ့နော်။အဲ့ဒါလေးရှိတယ်။ပြီးသွားတော့ဒီလာထဲမှာအာပို့ပြီးတော့ကန်ကောင်းခြင်းနဲ့အစဉ်ပြေခြင်းနဲ့ဆိုလို့ရှိရင်ဖျားเจ้าကံပေါ့နော်။ကိုယ်နဲ့နေစရာဖျားเจ้าကံကိုယ်ဘယ်ဘာသာပဲဖြစ်ဖြစ်ပေါ့နော်။အဲ့ဒီကိုရဲ့ဘာသာရေးအဆောက်အုံတို့ပါတော့အဲ့လိုနေရာမျိုးလေးကိုသွားပြီးတော့တန်ရှင်းရေးလေးလုပ်ပေးမယ်တပြက်စီလေးပါလေးလှဲပေးမယ်ဆိုလို့ရှိရင်အာဘောနော်မကောင်းတဲ့ကံကျမတွေကိုဖယ်ထုတ်တယ်ပေါ့အဲ့လိုပုံစံမျိုးနဲ့လုပ်ပေးမယ်ဆိုလို့ရှိရင်ကိုရဲ့စိတ်လေးလည်းပို့ပြီးတော့ရှင်းသွားပြီးတော့ကံညံ့နေလည်းမြ мян ထွက်သွားတယ်ပေါ့ကွယ်ပြီးတော့ကံကောင်းခြင်းနေလည်းမြ мян ဝင်လာလိမ့်မယ်ဆိုတဲ့ message မျိုးရပါတယ် Okay ဒါကတော့အာ group 2 by 2အတွက် August လအတွက်prediction လေးပဲဖြစ်ပါတယ်အခု group 3ပေါ့နော်အာ point 3လေးရဲ့အတွက်ဒီ august တို့ reading လေးကြည့်ပြီးတော့မယ်ပေါ့နော်ပထမဆုံးဝင်လာတဲ့ message ကဘာလဲဆိုတော့ဒီ group 3ကိုရွေးထားတဲ့သူတွေထဲမှာအဖိုးအဖွားတွေရဲ့အချစ်ကိုအရင်ခံရတဲ့အချစ်အရင်ခံခဲ့ရတဲ့သူတွေပါမယ်ပေါ့နော်အဲ့တော့အဓိကအားဖြင့်အဖိုးအဖွားတွေဆုံးပါသွားတယ်မဆုံးခင်တော့ဆိုလို့ရှိရင်ကိုကသူတို့ရဲ့လုံအောင်အချစ်တော်ဖြစ်ခဲ့တယ်ဆိုတဲ့သူတွေအဲ့ဒီသူတွေကကိုယ့်ရဲ့အဖိုးအဖွားကကိုယ့်အတွက်ဒီအမတ်တရားပစ္စည်းတစ်ခုကိုခြံပေးခဲ့တာရှိရလို့ပြောတယ်။အဲ့တော့အဲ့ဒီဟာကိုဒီကံကောင်းစေတဲ့အဆောင်ဖြစ်နေပေါ့နော်။ကိုနဲ့စောင့်ထားပါဆိုတဲ့ message မျိုးဝင်လာပါတယ်အထူးအဆန်ပေါ့နော်။အဲ့ဒီ message ကတခါတည်းတန်းပြီးတော့ဝင်လာတယ်။ကိုယ့်အဖိုးတွေကိုယ့်အဖွားတွေရဲ့ဒါပါတော့သူတို့ရဲ့ဒီအာတုံးနေကြပါတော့ဟိုနာရီတို့ဒါမှမဟုတ်ရှင်သူတို့တုံးနေတယ်သူတို့တုံးဆွဲနေကြဒီဆွဲကြိုးတို့ပါတော့ဗောနော်အဲ့လိုမျိုးဒီကကျွန်မမျိုးလုံးတော့မမြင်လားကြတော့ဒီကျိုးနဲ့ချိတ်ထားတဲ့နာရီလားအဲ့လိုဟာမျိုးတွေ့တယ်ဆွဲကြိုးတော့မဟုတ်အဲ့လိုဟာမျိုးလေးတွေဗောနော်အဲ့လိုမျိုးရှေးဟောင်းပစ္စည်းတစ်ခုခုအဖိုးအဖွားတုံးခဲ့တဲ့ဟာမျိုးရှိနေမယ်အဲ့ဒီဟာလေးကိုကိုယ့်ရဲ့ကံကောင်းစေတဲ့အဆောင်အဖြစ်ဆောင်ထားပေးပါဗောနော်အဲ့ဒါမျိုးလေးနဲ့ဆိုလို့ရှိရင်ကိုယ့်အတွက်ဟိုသူတို့လည်းကိုယ့်ကိုစောင့်ရှောက်ပေးနေရဆိုတဲ့ဟာမျိုးဗောနော်ကိုယ့်စိတ်လုံခြုံမှုအတွက်ကိုယ့်ရဲ့ကံကောင်းစေတဲ့အရာလေးဖြစ်ကိုအဲ့ဒါလေးကိုဆောင်ထားပေးပါဆိုတဲ့ message မျိုးစပြီးတော့ဝင်လာတယ်ဗောနော်အဲ့ဒါမျိုးဝင်လာတယ်နောက်တစ်ခုကကြတော့ဒီထဲမှာနည်းနည်းဒီပိုင်းကိုယူရတဲ့လူတွေကလူငယ်တွေများနေရလားတော့မသိဘူးဗောနော်နည်းနည်းစိတ်လေးလွင့်နေတယ်ဆိုတဲ့energy မျိုးရတယ်အဲ့တော့လုပ်ငန်းဟိုဘောတော့အလုပ်ဝင်နေတဲ့လူငယ်တွေဆိုလို့ရှိရင်လေကိုယ့်အလုပ်ပေါ်မှာတလေတစားနည်းနည်းအာရုံလေးပြန်ပြီးတော့စိုက်ပေးပါအာចောင်းသားတွေပါလေဆိုလို့ရှိရင်လေကိုယ့်ရဲ့ចောင်းစာပေါ်မှာကိုယ့်ရဲ့တိုးတက်ရတိုးတက်ចောင်းပေါ်မှာနည်းနည်းပို့ပြီးတော့အာရုံစိုက်ပေးပါဆိုတဲ့ဟာမျိုးရတယ်အဓိကဒီပိုင်းကိုရွေးတဲ့သူတွေကလေဘယ်လိုပြောရမလဲတခုခုစွဲလန်းနေရဆိုတဲ့ဟာမျိုးရတယ်ပေါ့နော်အကုန်လုံးပြောတာတော့မဟုတ်ပြင်မယ်ဒီပိုင်းကိုရွေးရလူတွေကတော်တော်များများတခုခုစွဲလန်းနေရဆိုတဲ့ဟာမျိုးတွေ့တယ်တခုခုစွဲလန်းနေရဆိုတာကဟိုအရက်သေးစားဖာညာကိုပြောတာမှစွဲလန်းနေတာမျိုးမဟုတ်ဘူးပေါ့နော်ဒီ coffee ဆိုလို့ရှင်လည်းလုံးဝ coffee မတော့မနေရအဲ့ဒါမှမရှိဘူးဆိုလို့ရှင်ပွားကြီးကလုံးဝ function မလုပ်တော့သလိုပဲပေါ့နော်အဲ့လိုခုရဲ့နေ့တတူကလုံးဝမဲ့ကိစ္စတွေကမလုံနိုင်တော့အာယုံမကြည့်ဘူးဆိုတဲ့ဟာမျိုးတွေဒီတစ်ခုကိုမှမလုံရဘူးနည်းနည်းတရက်တလေးလေးများပြတ်သွားမယ်ဆိုလို့ရှိရင်ခုဘွားရဲ့လုံအောင်လုံအောင်
function လုပ်လို့မရတော့သလိုပဲပေါ့နော်အဲ့လိုပုံစံမျိုးဖြစ်နေတကူဟိုတန်တန်ဆွဲနေတဲ့ဟာမျိုးတွေ့တယ်။အဲ့ဒီဟာကိုဒါစိတ်ကြောင့်ဖြစ်တာပါဒါမရှိတဲ့ကိုယ့်အတွက်ကဘာမှမဖြစ်ပါဘူးအဲ့လိုမျိုးပေါ့နော်အဲ့ဒီဟာကို addition ကိုနည်းကုစားရမယ်ပေါ့နော် show ရမယ်ဆိုတဲ့ဟာမျိုးရတယ်ဘာလို့ long term မှာကိုယ့်အတွက်အဲ့ဒီဟာကကိုယ့်ကျန်းမာရေးကိုယ့်ရဲ့ပေါ့နော်ဒီlive aspects တွေမှာနည်းနည်းကိုယ့်ရဲ့တိုးတက်ရာတိုးတက်ကြောင်းကိုယ့်ဘဝရဲ့နေ့တူက function လုပ်ရမယ့်ကိစ္စတွေမှာဒီအနောက်ချက်ဖြစ်လာနိုင်တယ်ဆိုတဲ့ message မျိုးပေါ့နော်အဲ့ဒါမျိုးဝင်လာတယ်အဲ့ဒါမျိုးရှိတယ်ပြီးတော့ဒီဘိုင်းနဲ့မှာဆိုလို့ရှိရင် relationship ကိုမှာ relationship love ဘိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော် single သမားတွေမဟုတ်ဘူး relationship သမားတွေအတွက်ကို message တည်တဲ့တခါတည်းတမ်းပြီးတော့ရတယ် relationship သမားတွေကဒီဘိုင်းကိုရွေးထားတဲ့သူတော်တော်များများဒီလက်ရှိ relationship ထဲမှာမပျော်တော့ဘဲနဲ့ချုပ်တီးခံနေရတဲ့ဆိုတော့ခံစားချက်မျိုးနဲ့သူတွေများနေပေါ့နော်ဒီဘိုင်းဆပြီးတော့ရွေးကြတဲ့ဟိုကစိတ်ကျဉ်းချက်ပြီးတော့စိတ်လှောင်နေတယ်ဆိုတော့ဟိုလှောင်ပိတ်မိနေတယ်ဆိုတော့ခံစားချက်မျိုးကတခါတည်းတမ်းပြီးတော့ဝင်လာတာပေါ့နော်အဲ့လိုဟာမျိုးရှိတယ်ဆိုတော့မကောင်းမှန်းလည်းသိရတာနဲ့ပေါ့နော်ဒီ relationship ထဲကနေပြီးတော့မထွက်နိုင်တဲ့သူတွေရုံမထွက်နိုင်တဲ့သူတွေတွေ့နေရတယ်ဒီဘိုင်းနဲ့မှာဆိုတော့ကိုကဘယ်လိုပြောမလဲရုပ်သေးရုပ်ဖြစ်နေတယ်ပေါ့ကွယ်ရုပ်သေးရုပ်ဖြစ်နေပြီးတော့သူ့လိုရာသူ့ဆေးရောင်ကနေရတယ်ဆိုတဲ့ဟာမျိုးအဲ့လိုပုံစံမျိုးတွေ့နေကိုကိုတိုင်းကလည်းမကောင်းမှန်းသိပြီမဲ့ဘာဖြစ်လို့ဒါလည်း addition တစ်မျိုးပဲပေါ့နော်မပြတ်နိုင်ဘူးဖြစ်နေအဲ့လိုဟာမျိုးတွေ့နေရတယ်တော်တော်များများဒီတွေကဒီဘိုင်းကိုတွေ့ထားတဲ့သူတွေတော်တော်များများတွေက relationship သမားတွေကိုကိုတိုင်းကလည်းမပြောတော့ဘူးဒီ relationship ထဲကနေထွက်တင်နေဆိုတော့လည်းသိတယ်။ဒါကြီးမလည်းမထွက်နိုင်။ကိုပြန်ပြီးတော့ပိတ်လောင်မိနေတယ်။ဆိုတဲ့ဟာမျိုး။အဲ့လိုဟာမျိုးတွေတွေ့တယ်။အဲ့ဒီလူတွေကကိုယ့်မျက်လုံးကိုစီးထားတဲ့အဝတ်ကိုပြန်ဖြီးပေါ့နော်။ပြောရမယ်ဆိုလို့ရှင်ဒီ relationship တစ်ခုတည်းကိုပဲအာရုံစိုက်မနေပဲနဲ့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုနည်းနည်းကြည့်ပါ။ဘာဖြစ်လို့ဆိုကိုယ့်ကို offer ပေးလာမယ့်ဟာမျိုးရှိတယ်။ offer ပေးလာမယ့်ဟာရှိတယ်။ဆိုတော့ကိုယ့်ဒီ relationship ထဲကနေတော့ကဲတင်ချင်တာပဲဖြစ်ဖြစ်အမနာကိုယ့်ကိုပေါ့နော်မေတ္တာစင်နဲ့ကိုယ့်ကိုကောင်းစေချင်လို့ကိုယ့်ကို offer ပေးလာမဲ့သူရှိတယ်။အဲ့ဒါကြောင့်မလို့ဒီ relationship လက်ရှိဖြစ်နေတဲ့ relationship ကြီးကိုမကောင်းမှန်းသိရတာနဲ့ဆုံးဆုံးမြုပ်မနေခြင်းနဲ့ဘေးပတ်ဝန်းကျင်ကိုနည်းနည်းပေါ့နော်။ဒီမျက်စိဖွင့်တာဖွင့်လေးနေစေချင်တယ်။ဘာလို့ဆို offer ကလာတော့မှာမလို့။အဲ့လိုမျိုးနေစေချင်တယ်။အဲ့ဒီရလာတဲ့ offer ကိုယ့်အတွက်ကောင်းတယ်။ပေါ့နော်။ဒါက relationship သမားတွေအတွက်ဒီ specificရတယ်ပေါ့နော်ဒီ message ပြီးတော့ဒီအလုတ်ကိုင်းသမားတွေဆိုလို့ရှိရင်လေထားပါတော့ကိုကခဏခဏအလုတ်လျှောက်တယ်အများရ reject ပဲထိနေရဆိုပြီးတော့စိတ်ဆင်းရဲမနေနဲ့ပေါ့နော်မမျော်လင့်မနေတနေရရနေရကိုလက်ရှိကိုလုတ်ချင်တဲ့အလုတ်တွေ ਨੇ အများကြီးတားတဲ့အလုတ်တစ်ခု offer ရလာဖို့ရှိတယ်ပေါ့အဲ့ဒါကိုမြင်အောင်ကြည့်ပါအဲ့တော့ဟိုပြောရမယ်ဆိုရှင်လွတ်လက်လွတ်သွားတာတွေကိုကြည့်ပြီးတော့ပူဆွေးမနေနဲ့အနောက်မှာကိုယ့်အတွက် opportunity အကြီးကြီးရှိတယ်ဆိုတဲ့ဟာမျိုးအဲ့ဒါမျိုးတွေ့ရတယ်ပေါ့နော်ဟိုဒီလုပ်ငန်း career တမားတွေဆိုလို့ရှိရင်ဘာလို့ဆိုတော့ရှေ့မှာယူပြောရမယ့်ကိစ္စတွေဒီ buying 3တွေပေါ့နော် group 3တွေပြောရမယ့်ကိစ္စမျိုးတွေရှိတယ်အခုဖြစ်နေတဲ့ဒီစိတ်ချင်းချက်နေရတဲ့အရာတွေတည်းကနေပြီးတော့အခြေအနေတွေကပြောင်းလဲသွားပြီးတော့ရှေ့မှာပြောရမယ်ဆိုတော့မြင်နေရတယ်အဲ့ဒါကြောင့်မလို့အဲ့ဒီရလာမယ့် opportunity ကိုမြင်အောင်ကြည့်ပါဆိုတဲ့ message မျိုးရတယ်ပေါ့နော်ပြောလို့ရှိရင်ကိုယုံကြည်ရတဲ့လူကြီးသူမတယောက်စီကနေပြီးတော့အကြံပေးစကားရလာတယ်ဆိုလို့ရှိရင်လက်ခံပါအဲ့ဒီလူကြီးသူမမမျော်လင့်မဲနဲ့ကိုကိုအကြံဉာဏ်တစ်ခုခုပေးတာမျိုးရှိလိမ့်မယ်အဲ့တော့သေချာနားထောင်ပြီးတော့သူတို့ပေးလာတဲ့အကြံဉာဏ်ကိုအတွက်အကျိုးရှိအောင်လို့အသုံးချပါဆိုတဲ့ဟာမျိုးmessage ပို့ရပါတယ်။ Okay ဒါကတော့ point 3အတွက်August reading လေးပဲဖြစ်ပါတယ်။ဒီနေ့ pick a photo video လေးကိုလာရောက်ပြီးတော့နားထောင်ပေးတဲ့အတွက်ကြည့်ရှုပေးတဲ့အတွက်ကျေးဇူးများအားတင်ပါတယ်။ energy လေးကြိုက်တယ်။ video တွေက message လေးတွေရတယ်လေကိုနဲ့အသုံးဝင်နေဆိုလို့ရှိရင်ကိုအတွက်လည်းမှန်ကန်နေဆိုလို့ရှိရင်ဒီ video လေးကို like လုပ်ပြီးတော့ share ပေးပါအောင်နော်။နောက်ထပ်လေဒီလိုမျိုး message လေးတွေကို channel လုပ်ပြီးတော့ပြောပြပေးဦးမှာဖြစ်တဲ့အတွက်ကြောင့်မို့လို့
ဆက်လက်ပြီးတော့ဒီလို pick up photo video လေးတွေကို စောင့်ကြည့်ခြင်းနဲ့ဆိုလို့ရှိရင် အခု channel လေးကို subscribe လေးလုပ်ပေးထားပါ ပြီးလို့ရှိရင် facebook page လေးရှိတဲ့အတွက်ကြောင့်မို့လို့ the moon terror facebook page လေးကိုလေ like ဒါမှမဟုတ်လို့ရှိရင်လေ follow လေးလုပ်ပေးထားပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် video လေးမှာပြန်ပြီးတော့တွေ့ကြပါသေးတယ်ရှင်